sky dying clay မျိုးနဲ့ top wine chair တွေမှာစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးပူးပေါင်းအဖွဲ့တွေအကြား9ရက်စတိုက်တိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပါတယ်။ဧပြီလ22ရက်နေ့ကရေရှင်ရွာတိုက်ပွဲမှာစစ်တပ်ဘက်ကအရာရှိအဆင့်3ဦးပါဝင်ထိခိုက်သေဆုံးမှုများခဲ့တယ်လို့ PDF ကလေးတပ်ရင်းကတာဝန်ရှိသူတဦးဖြစ်တဲ့ကိုနေတိကပြောပါတယ်။ကလေးမျိုးနဲ့ဆီမောနော်ရေရှင်ရွာပေါ့ရေရှင်ဘက်မှာအဲ့ဒါဖက်ကိုအထမစခွေးတို့ဘောတော့တုံးပွင့်ပွဲတကြသွားတဲ့ကဘက်ကိုစစ်ကိုသွားချင်တာပေါ့စေဝါရေသွားပို့ချင်တာပေါ့အထမလည်းအထိခိုက်တဲ့အများကြီးရှိတယ်ဘိုတယောက်ကလည်းမျိုးလုံးကန်းနဲ့တစ်ချက်ဆင်တယောက်ကချီပြချီတိုးထားတော့ဒီစေဝါရေသွားပို့ချင်တာကျွန်တော်ကတော့ဒါစစ်ကိုသွားများကြားချက်ပုံတိုက်တာပေါ့ကျွန်တော်ကပဲထိုးစစ်ဆင်တာပေါ့နော်ဒီနေ့ဧပြီလ26ရက်နေ့မနက်မှာလဲကလေးမျိုးနဲ့တောင်ပိုင်းပန်းမွန်ချောင်းအနားမှာတိုက်ပွဲပြင်းထန်ခဲ့တယ်လို့သူကဆိုပါတယ်ကလေးမျိုးဘက်ကနေစစ်ကူလာနေတဲ့စစ်ကြောင်းကိုဒေသခံကာကွယ်အဖွဲ့တွေကကလေးကံကောလမ်းမကြီးတစ်ချောင်းကြားပြတ်တိုက်ခိုက်နေတာပါ။အင်အား150လောက်ပါတဲ့စစ်ကား6စီးကိုဧပြီလ24ရက်နေ့ကနှံမြောင်းရွာနားမှာမိုင်းဆွဲတိုက်ခိုက်ခဲ့တာကြောင့်ကားတစ်စီးပျက်စီးပြီးအဲ့ဒီရွာမှာပဲစစ်တပ်ကစခန်းချရန်နာခဲ့ပါတယ်။အဲ့ဒီနောက်ဆက်ထွက်လာတဲ့စစ်ကောင်စီစစ်ကြောင်းကို6ကောက်ရွာနားမှာမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်တပ်ဘက်ကနောက်ထပ်ကားတစ်စီးပျက်စီးခဲ့တယ်လို့သိရပါတယ်။မနေ့ကပဲကျွန်တော်တိုက်ခိုက်နေသူတို့ဓမ္မချန္ဒရာဖြစ်တဲ့ချိန်မှာသူတို့ဆိုင်က15စီးတော့မိုင်းဆွဲတယ်ကားတစ်စီးလည်းမဆောကားတော့ဆက်လက်လန်သွားပေါ့အနားမှာတို့တက်ခုတက်ထိုင်တော့မယ်အများတက်တိုင်ရဆိုသူတို့တက်မွှင်းနိုင်ဘူးပေါ့ကလေးပီဒီရဲ့ April 25ရက်နေ့ထုတ်ပြန်ကြေးရမနက်7:00ဝန်းကျင်ကနေညနေ3:00အထိကြာမြင့်ခဲ့တဲ့တိုက်ခိုက်မှုတွေအတွင်းကာကွယ်ရေးအဖွဲ့ဝင်တဦးသေဆုံးပြီး2ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ဖော်ပြထားပါတယ်တိုက်ပွဲတွေပြင်းထန်နေတဲ့ကလေးတောင်ပိုင်းဒေသတွေမှာစစ်တပ်ကထိခိုက်သေဆုံးမှုတွေအများပြားရှိနေကြောင်းဒေသခံကာကွယ်ရေးအဖွဲ့တွေကသတင်းထုတ်ပြန်ထားပေမဲ့မြန်မာနိုင်ငံအနေနဲ့တိကျအတည်ပြုနိုင်တာမရှိသေးသလိုစစ်ကောင်စီဘက်ကလည်းတိုက်ပွဲတွေအကြောင်းသတင်းပေါင်းချထားပါဗျ။စစ်ကောင်စီစစ်ကြောင်းဟာနှချောင်းရွာကနေထွက်လာတဲ့ April 25ရက်နေ့မနက်အစောကတည်းကရွာကိုမီးရှို့ခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။နှချောင်းမှာမီးရှို့ခံရတဲ့အရာ9ရက်လောက်ရှိတယ်လို့လောလောဆယ်ကြားရတယ်။ဒီခုတစ်ခေါက်ရှို့ခံရတဲ့နှချောင်းနယ်ကရက်ကဒီချောင်းကွာရွာကအိမ်တွေအများဆုံးပါသွားတာ။ကလေးမြို့တောင်ဘက်15မိုင်လောက်အကွာမှာရှိတဲ့ကလေးကံကောလမ်းမကြီးပေါ်ကအင်ဂျင်1000ကျော်ဝန်းကျင်လောက်ရှိပြီးရွာကြီးတစ်ရွာဖြစ်တဲ့နှချောင်းရွာကို2021ခုနှစ်ဒီဇင်ဘာလကစပြီးစစ်ကောင်စီတပ်ကမီးရှို့နေတာပါ။အခု၄ကြိမ်မြောက်မီးရှို့ပြီးမှစုစုပေါင်းအင်ဂျင်200ကျော်မီးတောင်ပျက်စီးခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်။နေနေကိုစစ်ကောင်စီတပ်သားတွေကမီးရှို့တယ်ဆိုပြီးဒေသခံတွေ PDF တွေရဲ့ပြောဆိုချက်နဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကညှဉ်းဆန်းလေးရှိပြီး PDF တွေကရှို့တာဖြစ်တယ်လို့တုံ့ပြန်တတ်ပါတယ်။ပန်းမချောင်းအနားမှာတိုက်ခတ်ခံပြီးတဲ့နောက်စကန်းချထားတဲ့စစ်ကောင်စီစစ်ကြောင်းတွေအတွက်ဟဲလိုရွာဘက်ကနေစစ်ကောင်စီတပ်ဖွဲ့ဝင်အချို့စစ်ကူလာဖို့ပြင်ဆင်နေပြီးတိုက်ပွဲတွေမကြာခဏဖြစ်နေတာကြောင့်လက်နက်ခဲရန်အခက်အခဲရှိတယ်လို့ဒေသခံကာကွယ်ရေးအဖွဲ့တွေကဆိုပါတယ်။ကျွန်တော်တို့မှာလက်နက်ခဲရန်ကစစ်ကောင်စီလိုအပေါ်ရှာမရှိဘူးလေ။မမေရဆိုတော့ကားမောက်သွားချိန်မှာကျွန်တော်သွားဤခါမှာလက်နက်တွေသွားယူဖို့တိတိမှကျွန်တော်တို့မှာကြင်ညာမလုံတော့တဲ့အတွက်ကျွန်တော်တို့တက်ပြန်ခောက်ခဲ့ရတာပေါ့နော်အနားရောက်ခါမှာလက်နက်ခဲရန်ကျွန်တော်တို့မှာအပေါ်ရှာရှိရင်ကျွန်တော်တို့ဒီတိုက်ပွဲကကျွန်တော်ပြောရင်ညမှန်တဲ့ပုံကြီးကမှတော့ကျွန်တော်အောင်မြင်မှုနဲ့သိပိုက်နိုင်တယ်။အာနာသိစစ်ကောင်စီကိုအစောဆုံးလက်နက်ကင်ခုခံတဲ့ကလေးမျိုးမှာကြေးရပေါင်း100ကျော်ရှိတဲ့အနက်80ရာခိုင်နှုန်းဟာဒေသခံကာကွယ်ရေးအဖွဲ့တွေကနေမြေစုံမှုထားနိုင်ပြီဖြစ်တယ်လို့ PDF ကလေးကဖေဖော်ဝါရီလမှာကြေညာထားပါတယ်ခင်ဗျာ။